ตรงมุดาเนี่ยไม่ตรงมุดาเลยกว่ามาป่ะเดี๋ยวเราเนี่ยมาเราด่าเรียกเราเมียนี่มาใช่ๆเยดินเนี่ยเลิกพี่เหรอเยดินโอเคเอ้ยได้เอาไปเสร็จแล้วเสร็จแล้วเอามาพี่กันเลิกๆๆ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 
ဟုတ်အေးရအောင်ဟုတ်ထက်ထက်ထက်လုံးတဲ့ရွေးချက်ကတော့ကျွန်တော်တို့ရပ်ွက်ကြည့်ရမှာရှိတဲ့ရံမီတဲ့တပ်ဖွဲ့ဝင်တွေရဲ့ဒါပေမဲ့ကျွန်တော်တို့ဒါချိလေးမျိုးပေါ်မှာရှိတဲ့73စီဆိုင်တွေရဲ့အကြောင်းဝင်တဲ့ဒါကျွန်တော်တို့ဘီဘီကျွန်တော်တို့ဒီကျူတင်ကာကွယ်ရေးလုပ်ငန်းတွေမှာကျွန်တော်တို့လောက်ကိုင်းနိုင်ဖို့အတွက်ကျွန်တော်တို့ကဆောင်ရွက်ခြင်းဖြစ်ပါတယ်အဲ့ဒီအ
ပစ္စည်းတွေကိုစနေတကျအသုံးပြုလို့ရှိရင်ဘောနော်ဒါဘီးကိုကျွန်တော်တို့အပြင်းပြန်သွားနေတယ်နှိမ့်တက်နေမှာဖြစ်ပါတယ်ဒါဒီမီးတက်ဆေးမှုတွေလည်းစနေတကျသူတို့လွယ်လွယ်တကူပေါ့နော်သူတို့လောက်ကင်နိုင်မှာဖြစ်ဖို့အတွက်ကျွန်တော်တို့ရေးချင်းဒီသေုပ်ပြပေးခြင်းဖြစ်ပါတယ်ဒီဘီးပေးကောက်ပစ္စည်းတွေတချို့လူတိုင်းမသုံးတတ်သေးဘူးနော်ဒါလေးတွေသုံးတတ်အောင်ဝန်ထမ်းတွေလည်းကတုံးဒီဇိုင်းဝန်ထမ်းတွေလည်းတုံးတက်အောင်ဆိုပြီးကျွန်တော်လက်ယူပြုပြသခြင်းဖြစ်ပါတယ်။ဒါစီဇန်ဝန်ထမ်းနဲ့လည်းမတုံးတက်ဘူး။ဒါကျွန်တော်တို့ဒီလိုလေးတုံးတက်လို့ရှိရင်ကျွန်တော်တို့ဒီမိလောင်မှုတွေသူတို့ဖြစ်ခဲ့လို့ရှိရင်သူတို့ဒါမိသက်ဆေးဘူးကိုသူတို့ဒါပြင်းပြန်စွာနဲ့ကျွန်တော်တို့ထပ်ထိရောက်ကျွန်တော်တို့နှိမ့်သက်အသုံးပြုတိုင်းတာမှာဖြစ်ပါတယ်။အဲ့တော့ဒီလိုတင်ကြားပေးကြခြင်းကျွန်တော်တို့ဒါတချီလေးမျိုးနယ်တွေမှာရှိတဲ့ဒါဒီရက်ွက်ကြီးရွာတွေ73စီဇန်တွေမှာဒါမိပြီးအန်တွေတွေပြင်းဝေးမှာဖြစ်ပါတယ်။အဲ့တော့ဒီတင်ကြားခြင်းရည်ရွယ်ချက်ကလည်းဒါဒီကျိုတင်ကဝဲလုပ်ငန်းတွေဒီပစ္စည်းတွေကိုကင်တွယ်ရဖို့အတွက်ဒါတင်ကြားပေးခြင်းလည်းဖြစ်ပါဒါမှသာဒါလင်းလင်းလင်းထိရောက်တဲ့ဒါမီးလောင်မှုသိငယ်တဲ့မီးလောင်မှုကနေဒါကြီးမားတဲ့မီးလောင်မှုတွေမဖြစ်ပွားပြန်ပွားမှာဖြစ်ပါဒါကြောင့်မို့လို့ကျွန်တော်တို့ဒီရက်ွက်ကြွေရမှာရှိတဲ့ရံမီးတဲ့တပ်ဖွဲ့ဝင်73စီတဲ့ဝန်ထမ်းတွေကိုဒါကျွန်တော်ပေါ်ပြီးတော့ဒီတင်နန်းတွေပို့ချခြင်းဒါတရုတ်ပြလုပ်ငန်းတွေကိုပေးရခြင်းဖြစ်ပါတယ်